မင်္ဂလာပါရှင်ရေဒီယိုတက်လွန်ကြိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ် August 23ရက်ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်လေးကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ် ရေဒီယိုတော်လန်တိုင်းစီစဉ်တွေကိုအပတ်စဉ်တင်းလာနေ့ကနေ့စနေနေ့ ठी မြန်မာစံတော်ချိန်ည9:00နာရီမှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဖီကီပါရေဒီယိုတော်လန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ဘီးလင်းမှာမြေမြုံပိုင်း ठी လို့အမျိုးသမီးတူအူထရန်ရတဲ့တင်ဒါဝဲနဲ့တရချောင်းမှာဒေသခံ20ကျော်လူသားအတိုင်းဖြစ်ဖန်ဆီးခံရတဲ့တင် ကုံစင်းနှောင်းကြည့်မြင့်မှုဟာလုပ်ငန်းရှင်တွေကြောင့်လိုစက်ကောင်စီအပြစ်ဖို့တဲ့တဲ့င်းတဲ့င်းပေပေါချင်မှာတော့စက်တပ်သားပြည်သူလူထုကိုအကျန်းဖက်ပြီးပြည်စည်းနှိတ်ဆက်နေတာလိုအန်ယူဂျီတုံပြတဲ့အကြောင်းကိုတင်းဆက်ပေးပါမယ်ဒီတဲ့င်းနေတဲ့သူအားအစားတဲ့င်းနဲ့နိုင်ငံငကားတဲ့င်းနစ်ကိုပါဒီကနေညာပိုင်းမှာနားတော်တာဆင်ရမှာပါ မွန်ပြည်နယ်ဘီလင်းမြို့နယ်မရငုံကျေရွာမှာအော်ဂတ်စ်လ23ရက်နေ့မနက်ပိုင်းကအမျိုးသမီးအုပ်ကြီးမြေမြုံမိုင်းနေမိပြီးပြင်းထန်ထန်ရာရရှိခဲ့ရတဲ့လို့ဒေသခံတွေကတာလွန်တိုင်းကိုပြောပါရည်ဒီနေ့မနက်၈နာရီအချိန်ခန့်ကမရငုံကျေရွာနေအသက်50အရွယ်ဒေါ်ဝါနုဟာကျေရွာအလွန်ရှိသူ့ပိုင် Channel ကိုလမ်းလျှောက်လာစဉ်ခြံနားရောက်မှာမြေမြုံမိုင်းနေမိခဲ့တာပါ မြေမြုံမိုင်းနှင်းမိတာကြောင့်ဒေါ်ဝါနုဟာဘဲပဏာပေါက်ပြဲပြီးလမောင်းမိုင်းဆာမှန်တံရတင်မားနဲ့ပောင်နေမှာမိုင်းဆဝင်တံရတွေရရှိခဲ့တယ်လို့သိရပါတယ်တံရရရှိခဲ့တဲ့ဒေါ်ဝါနုကိုလူမှုကေစရေးအဖွဲ့တွေကပြည်လင်းစေးယုံကနေတဆင့်တတော်ခိုင်ရင်ပြည်သူစေးယုံတို့ပို့ဆောင်ပေးထားပါတယ်ဒေါ်ဝါနုမြေမြုံမိုင်းနှင်းမိခဲ့တဲ့မြန်ကုန်ချေရွာဟာစက်ကောင်စီတပ်အပြင်ကရင်မျိုးသားလူမျိုးရေးတက်မရောကရင်နယ်လေးပူပေါင်းတက်ပါ 4လောက်ရှာတဲ့ဒေတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်တော့ကလေမရမ်းကုန်းချေရွာဖက်ကစက်ကောင်စီတက်စက်ချောင်းဝင်လို့ KNL ပူပေါင်းတက်တိုးးးနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတည်တယ်မွန်ပြည်နယ်မှာတော့စစ်တပ်အာနာတိမ့်မီနောက်တကြောပြန်မြေမြုံိုင်းပောက်ကွဲမှုတွေကြောင့်အရတ်သားပြည်သူ20ထံမင်းထိခိုက်ဒေသုံးနာရေးရှိလာခဲ့ပါတယ် တနင်္လာရီတိုင်းဒဝဲမြို့နယ်အရှိတော်ဒေတာနယ်တရားချောင်းမြို့နယ်တောင်ပြောက်တိုင်နယ်ထဲစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာဒေသခံ၂၀ကျော်ကိုလူသားတိုင်းကအဖြစ်ဖမ်းဆီးထားရလို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကတောင်းလွန်တိုင်းကိုပြောပါရတယ်။တိုင်အင်းအားတရားနေပါပါတဲ့စစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့ဩဂတ်လ27ရက်နေ့ကစပြီးတောင်ပြောက်တိုင်နယ်ထဲမှာရွာစင်လှကစစ်ကြောင်းထိုးနေတာဖြစ်ပါတယ်။ စကောင်စီစစ်ကြောင်ဟာသူတို့ချိတက်ရလမ်းကြောင်းတစ်ချောက်ရှိခြေရော်တွေကဒေသခံ20ကျော်ကိုလူသားတိုင်းကအဖြစ်ဖမ်းဆီးထားပြီးဝင်းကဖော်ခြေရော်အထဲမှာတတ်ဆွဲနေထိုင်နေတာပါအဲ့ဒီစစ်ကြောင်ဟာဒီနေ့အော်ဂတ်စ်လာ23ရက်နေ့မနက်ပိုင်းမှာတော့ဝင်းကဖော်ခြေရော်ကနေလူသားတိုင်းကအဖြစ်ဖမ်းဆီးထားတဲ့ဒေသခံတွေကိုဆက်လက်ခေါ်ဆောင်သွားပြီးပြဝိတာခြေရော်ဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တူကပြောပါတယ် ဒဝေရှိတော်ဒေတာမားလေပြီးခဲ့တဲ့အောက်စလိုင်၂၀ရဲနေကလေစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာရမ်မစုဝါကုန်းနဲ့တယံငုံချေးွာဒေတာကန်၃ဦးကိုဖမ်းဆီးထားပြီးစစ်ကြောင်းတိလျှောက်လူသားတိုင်းကအဖြစ်ခေါ်ဆောင်သွားတယ်လို့ဒေတာကကွယ်ရေးတပ်ဖွဲ့ရေးစီကနင်းသိရပါဗယ်စစ်ကောင်စီတပ်ကလူသားတိုင်းကအဖြစ်ဖမ်းဆီးထားတဲ့ဒေတာကန်၂၀ကျော်ကိုတောင်းရကြတဲ့အထိပြန်လွတ်လာခြင်းမရှိသေးတဲ့အတွက်မိသားစုဝင်တွေဟာ သူတိ уров, ု့ရဲ့အတတ်အနှည်းအတွက်စိုးရင်ပူပန်းမှုတွေရှိနေတယ်လို့ဒေတာခံတွေကပြောဆိုပါတယ်။တဝဲအရှိတော်ဒေတာနဲ့တောင်ပြောက်တိုက်တဲ့ထဲကိုစက်ကောင်စီတက်စက်ကြောင်ထိုးနေတဲ့အတွက်ကြေးရွာဆယ်ရွာကျော်ကဒေတာခံထောင်းနဲ့ချီနေရက်ဆုတ်ခွာထွက်ပြေးနေရသလိုလက်ရှိအချိန်ထိနေရက်မပြောင်းရသေးပါဘူး။နှင်းသာရီတိုင်းမှာစစ်တပ်အာဏာသိမ်းပြီးနောက်စက်ကြောင်ထိုးလာတဲ့စက်ကောင်စီတက်ဟာတိုက်ပွဲတွေအတွင်ဒေတာခံတွေကိုလူသားဒဏ်ကာပြန့်ဖန်ဆီတာ မြမနှိမ့်ဆက်တက်ဖြတ်တာနဲ့နေအိမ်မီးရှို့ဖျက်ဆီးမှုတွေကိုစက်တိုင်ကျุလွန်နေတယ်လို့ဒေသရင်းသူတွေကနအဖွယ်အစည်းတွေကထုတ်ပြန်ထားပါတယ်။ဆန်ပါဝင်အခြေခံစားတောက်ကုံစည်းတွေအစမတန်မြင့်တက်နေတာဟာစီးပွားရေးလုပ်ငန်းရှင်တွေနဲ့ငွေကြေးစည်းကစားသူတွေကြောင့်ဖြစ်တယ်လို့စစ်ကောင်စီဘက်ကအပြစ်ဖို့ခဲ့ပါ ဒီတွင်ပြေဆုံးကိုချီလီကတင်ဆက်ပြထားပါရဲ့ရှင်။ဒီကတဲ့အော်ဂတ်စလာ20နှစ်နေကပြုလုပ်ခဲ့တဲ့22ကြိမ်မြောက်စစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာ countplot နှုံချိမှုပြက်ဒနာအတွေ့မဲခွန်းအကြိမ်ကြိမ်ထုတ်ခံရတဲ့အပေါ်စစ်ကောင်စီဘက်ကလုပ်ငန်းရှင်တွေကိုအပြစ်တင်ခဲ့တာပါ။ စစ်ကောင်စီကတော့သူတို့လက်ထက်မှာကုံစင်းအောင်အစမတန်မြင့်တက်လာမှုကိုဝန်ခံခဲ့ပြီးမြန်အကြောင်းရင်းဟာနိုင်ငံတကာရဲ့ပိတ်ဆို့အရေးယူမှုငွေကြေးစည်းကမ်းသူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကြောင့်ဖြစ်တယ်လို့အပြစ်တင်ပြောဆိုလာတာပါစီးပွားရေးလုပ်ငန်းရှင်တွေကတော့ကုံစင်းအောင်မြင့်တက်လာမှုဟာမြမငွေကြေးတန်ဖိုးဆက်တိုက်ကျဆင်းမှုအပေါ်စစ်ကောင်စီဘက်ကမထိန်နိုင်တာနဲ့ကုံတွေကြီးခက်ခဲမှုတွေကြောင့်အ धिक တက်ဆိုင်နေတယ်လို့ထောက်ပြပါတယ်စီးပွားရေးလုပ်ငန်းရှင်ကအဲဒေါ်လာဈေးပဲဗတ်ဈေးကို

Nyina mbali ya dandilo asi nimoye na muno ebe ziri ziri ita kuna mbali ya ita wala dandilo asi <laughs> nimoye na oyo daka jala tan na pipa so kposi ita la <laughs> ita n'enyala mbali ya ntulo akunywa pipa ko jala ebe kajala n'etiti esi ya ohoho butandara. စစ်ကောင်စီလက်ထက်မှာစံအပါအဝင်အခြေခံစားတောက်ကုံဈေးနှုန်းတွေဟာပစ္စည်းတမယ်ကိုအ ਨੇ ဆုံး3သကားကနေ၄00000အထိဈေးနှုန်းခုန်တက်လာပြီးရွှေပိုပေါ်ဆန်းမွေးတိတ်ကိုပင်၁တသိန်းခွဲကျော်အထိဈေးနှုန်းမြင့်တက်နေတာပါလက်ရှိဖြစ်ပေါ်နေတဲ့ကုန်ဈေးနှုန်းကြီးမြင့်မှုနဲ့နိုင်ငံသားဝင်မြင့်တက်လာတဲ့ပြဿနာကိုကော်မတီတွေဖွဲ့စည်းဆောင်ရွက်နေတယ်လို့စစ်ကောင်စီဘက်ကပြောဆိုထားပါရီငွေကြီးတုံးတဲ့သူလဲဖြစ်တဲ့ရန်ကုန်တိုင်းလွတ်တော်ကိုစားပြုကော်မတီအဖွဲ့ဝင်ဦးတင်လွင်ကတော့စစ်ကောင်စီကကုန်ဈေးနှုန်းကြာစင်းစီဖို့ twin ကုန်လျှော့ချတာနဲ့ပို့ကုန်သမားတွေရဲ့ပို့ကုန်ရောင်းဝယ်တွေကိုလိုက် ထိန်ချုပ်နေမိမယ်လဲအလုပ်မဖြစ်နိုင်ဘူးလို့သုံးသတ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့ခြေမြေကငကူတဲကဟိုအဟိုနိုင်စဉ်လိုအပ်ချက်ပေါ့နိုင်စဉ်လိုအပ်ချက်တဲ့မှာကျွန်တော်တို့ကဟို twin group ကိုကျွန်တော်တို့ကဟိုအပြိပရနိုင်ငံမျိုးဖြစ်တယ်လေကျွန်တော်နိုင်စဉ်လိုအပ်ချက်မှာလအောင်စားဆရာအစပေါ့နော်ခြေကစာကွန်အစအိတ်ပေါ့နော်ဟိုကျွန်တော်တို့ကဟို twin group လိုအပ်ချက်ရှိအဲ့တော့တို့ကကာကွယ်ဖို့ပေါ့နော်ကာကွယ်ဖို့တဲ့ဒီခြေမျိုးတို့ကခုစားရဲ့အနေနဲ့ အခုကဌာနသင်းငုံကိုပူဇော်ရှော့ချဝလုပ်တယ်တွင်းငုံကိုကန့်သက်ချက်တွေလုပ်တယ်အဲဒါပေမဲ့အခုနောက်ဆုံးဆောင်ရတဲ့မူကလည်းတော်လေးကိုချုပ်ခွေးပြီးတော့လိုင်းနာကိုခက်ပြီးတော့ပုံတွေဒီပို့ကုန်လငှာရှင်တို့ငုံလငှာရှင်ကဒုက္ခရောက်နေပြီးတော့ဒီကျွန်တော်ရန်နိယတခုလုံးကနှီးပြေးပြီးတော့လုံးမဖြစ်ဘူးအဲ့အခြေအနေ ကုံစင်းလုံးမြင့်တက်မှုကိုနှီးမျိုးစုံပေါင်းပြီးလှုပ်ဆောင်သွားမယ်လို့စစ်ကောင်စီကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပြီးနောက်တနေ့ဖြစ်တဲ့ဒီကနေ့ဩဂတ်စ်23ရက်နေ့မှာတော့ရွှေဒေါ်လာဘတ်အပောင်းဝင်အခြေခံစားတောက်ကုံစင်းလုံး၄ချက်ချင်းဆိုလိုဈေးနှုန်းထက်တက်လာတယ်လို့ကုံတွေတွေကပြောပါတယ် ကုံစင်းနှောင်းအစမတန်မြင့်တက်လာမှုဟာစစ်ကောင်စီရဲ့စီမံခန့်ခွဲမှုနဲ့မူဝါဒအမှားတွေအပြင်ဝေဆက်ကူအသည့်ထုတ်ဝေမှုမြမောင်းငွေတန်ဖိုးကြာဆင်းမှုတွေကြောင့်အ धिक တက်ဆိုင်နေတဲ့အတွက်စီးပွားရေးလုပ်ငန်းရှင်တွေကိုအပြစ်ဖို့ယုံနဲ့ကုံစင်းနှောင်းကြာဆင်းလာမှာမဟုတ်ဘူးလို့လုပ်ငန်းရှင်တွေကဝေဖန်ထားပါတယ်။ကုံစင်းနှောင်းအစမတန်ကြီးမြင့်လာတဲ့အတွက်အခြေခံပြည်သူတွေဟာဝင်ငွေထုတ်ဝေမမျှတာတဲ့ပြဿနာကြောင်နေဝန်ဒါထွာတိုက်ပွဲတွေမှာအလူးလဲခံစားနေရပြီးငတ်မွခေါင်းမွမှုဘေးဒဏ်တွေကြုံရမဲ့အရင်းဆိုင်နေတာပါ။ ဒရင်ပီပိုးချက်တွေကိုဆက်လက်တင်းဆက်ပေးပါမယ်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အကြမ်းဖက်မှုကိစ္စတွေကိုဥဒီစောင့်ရွက်နေတာဟာစစ်တပ်သားဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောခွင်ရဥနေဖုံးလကတာလွင်တိုင်းကိုပြောပါတယ်။ဒီအကြောင်းပြေဆွန်ကိုတော့မိမိမင်းမျိုးကတင်းဆက်ပေးထားပါတယ်ရှင်။ ဩဂုတ်လ22ရက်နေ့ကပြုလုပ်တဲ့22ကြိမ်မြောက်စစ်ကောင်းစီရဲ့တတင်းစာရှင်းလင်းပွဲမှာမဲမတမာမှုဖြစ်စဉ်တွင်ပါဝင်ပတ်သက်သူတွေဟာလက်ရှိဖြစ်ပေါ်နေတဲ့အကြမ်းဖက်လက်နက်ကိုင်လန်စင်ကိုသူတို့ကိုယ်တိုင်ယူခြေကြတယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောခဲ့တာပါစစ်ကောင်းစီပြောဆိုချက်အရ NUG ဝန်ကြီးချုပ်ရုံပြောခွင့်ရဦးနေဖုံးလတ်ကမလွဲသာလို့လက်နက်ကိုင်လန်စင်ကိုယူခြေပြီးတော်လန်ยีစင်ရဲနေရဖြစ်တဲ့အတွက်လောက်ရကိုကြည့်ဖို့လိုအပ်တယ်လို့စစ်တပ်ကသာအကြမ်းဖက်ပြီးပြည်သူလူထုကိုနှိပ်စက်နေရတယ်လို့တုံပြန်ပါတယ် ပထမဦးဆုံးကျွန်တော်တို့ညီညာစွာဆန္ဒတွေပြပြပြီးတော့ကျွန်တော်တို့ပြုလုပ်ခဲ့ကြပြီမဲ့နောက်ဆုံးဘလို့မှမလွဲတာမရှောင်တာတဲ့တို့ကြောင့်မလို့လက်နက်ကန်တော်လိုင်းရေးကိုဒါရွေးချယ်ပြီတော့လောက်ကန်ဆောင်ရဲ့နေကြရတာဖြစ်ပါတယ်ဒါကိုကျွန်တော်တို့အကျန်းဖတ်လို့ဒါအမိတက်ဖို့ဒါအကျန်းပဲဆေးဟုတ်စုကတော့အများနဲ့တို့調査နေတာဖြစ်တယ်အဲ့တို့ကြောင့်မလို့ကျွန်တော်တို့ကတော့တော်လိုင်းစင်နဲနေတာဖြစ်တယ်လက်နက်ကန်ရုံနဲ့ကျွန်တော်တို့ကအကျန်းဖတ်လို့အမိတက်လို့မရပါဘူးအဲ့လက်နက်ကန်ပြီတော့ဘာကိုလုံနေလဲဆိုတော့လောက်ရက်ကိုကြည့်ဖို့ညွှန်ရပါမယ်လက်နက်ကန်ပြီတော့အမှန်တကယ် အချမ်းဖတ်ပြီးပြည်သူလူထုကိုဖီစီနှိမ့်ဆက်လိုက်တာမဲအောင်နိုင်လို့ဦးဆောင်တဲ့စစ်တပ်သားလင်းဖြစ်တယ်ဆိုတာကိုကြည်လင်းပြောကြားလိုပါဘူး။ဒါပြင်လက်ရှိဖြစ်ပေါ်နေတဲ့နှွေဦးတော်လန်ရေးဟာစစ်တပ်ကပြည်သူတွေရွေးချယ်ထားတဲ့အစိုးရစီကနေပြည်သူအနာကိုမတရားလူယူဖို့ကြိုးစားရာကနေစတင်ပေါ်ပေါက်ခဲ့တာဖြစ်ပြီးလူလူတရရလုံးငိမ့်ချန်စွာဆန္ဒပြခဲ့ကြတာကိုဥကောင့်တည့်ပြစ်ခတ်တာမတရားဖန်စီနှိမ့်ဆက်တပ်ဖြတ်ခဲ့တာဟာစစ်တပ်သားဖြစ်တယ်လို့သူကစက်ပြောပါဗျာ။ ဩဂတ်လရှိရန်ဒီမှာထုတ်ပြန်ခဲ့တဲ့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးအဖွဲ့ double I double M ရဲ့အစီရင်ခံစာအရအာနာဒိန်းစတန်နဲ့သူ့ရဲ့အပောင်ပါရီကစစ်ရာဇဝတ်မှုတွေကိုအကြိမ်ရေတိုးမြင့်ကာပျံပျံတင့်တင့်ကျူးလွန်နေတယ်လို့ဆိုပါရယ်။ တာပြင်းအရက်သားတွေနဲ့ဖန်းစီရမိတဲ့တိုက်ပွဲဝင်သူတွေကိုအဆုလိုက်အပြုံလိုက်ကွမျက်တာတွေပို့တူးလာသလိုအရက်သားနေရင်တွေနဲ့အစာအုပ်တွေကိုရီဝဲချက်ရှိရှိအကြီးအကျယ်မိရှိုခြင်းကြောင့်တချို့နေရာတွေမှာရွာလုံးကျွပျက်စီးမှုတွေဖြစ်ပေါ်ခဲ့တယ်လို့အစီရင်ခံစာကဖော်ပြပါရယ်စေကောင်စီကတော့အနာဂတ်ကာလမှာအကျန်းဖတ်သမားတွေနဲ့တွေးဆောင်ဆွေးနွေးစရာအကြောင်းမရှိပဲဆွေးနွေးဖို့ဆိုရင်အကျန်းဖတ်မှုတွေရပ်တန့်ဖို့နဲ့ရှုံချကြကြောင်းကဘာကတည်အောင်ညင်ညာဖို့လုပ်ရတယ်လို့ပို့ချုံစောမင်းထွန်းကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါရယ် ဦးနေဖုံးလကတော့ဘ누구ကအကြမ်းဖက်နေရဲဆိုတာကဘာကြီးကပြက်ပြက်သားသားမြင်ထားကြပြီဖြစ်လို့စစ်တပ်ကိုကဘာနိုင်ငံတွေကစစ်ပဝေးပိတ်ဆို့မှုတွေလုပ်နေတာဖြစ်ပြီးတကဘာလုံးနဲ့တယောက်ဖြစ်နေတဲ့အခြေအနေလိုသုံးသက်ပါဗိုက်ကိုရှင်းပါတယ်မြန်မာနိုင်ငံမှာလက်ရှိအခြေအနေမှာအကြမ်းဖက်မှုကိစ္စတွေကိုဥတီဆောင်ရွက်နေတာလက်ရှိထုတ်ကင်ဆောင်ရွက်နေတာဟာမရောနဲ့ဥဆောင်တဲ့စစ်တပ်သားလည်းဖြစ်တယ်အဲ့တော့ဘ누구ကအကြမ်းဖက်နေရဲဆိုတာကဘာကြီးကလည်း ပေါ်တယ်တရတတာမြင်မြင်ထားကြပြီဖြစ်တယ်အဲ့လိုမျိုးမြင်ထားလို့လည်းပဲเนาะကမ္ဘာနိုင်ငံတွေကနေရောက်နိုင်မှုမဆက်ဆံတာမျိုးတွေဖြစ်တယ်ရှိတယ်နောက်ပြီးတော့ဒီနေရောက်နိုင်အပေါ်မှာနေရောက်နိုင်တဲ့ဒီစစ်တပ်အပေါ်မှာ sanction လို့ခေါ်တယ်စီပိုင်ပိတ်ဆို့မှုတွေလုပ်နေတာလည်းရှိတယ်ပေါ့เนาะအဲ့တော့ဟိုတက္ကပါလုံးနဲ့တယောက်ဆိုလိုတယ်ပဲဒီငပြူဝလာပြီးပြဲပြနေတဲ့အခြေအနေလိုပဲကျွန်တော်တို့ကတော့သုံးသပ်ပါတယ် အတိုက်ခံဒေါ်လိုင်းအီအင်အားစုဖြစ်တဲ့အမျိုးသားညညွေအစိုးရ NUG ပြည်ထောင်စုလွှတ်တော်ကောဇာပြူကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုအာနာသိန်းစကောင်းစီကအကြမ်းဖက်အဖွဲ့အစည်းဖြစ်ချိန်ညာခဲ့တာပါ တွိဆုံဆွေနေလန်စင်တဲ့ပသက်ပြီးစစ်တမ်းအနေနဲ့နိုင်ငံရေးကအပီးထွက်ခွာဖို့နဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းဖို့အပအဝေးတောင်းဆိုထားတဲ့အချက်၅ချက်ကိုလက်ခံရင်တွိဆုံဆွေနေလမ်းဖွင့်ထားကြောင်းယာယီသမတဒူဝါလက်ရှိလာက2022ခုနှစ်ဒီဇင်ဘာမှာထုတ်ပြောထားပါဗျ။ထိုင်းလက်တော်နှစ်ရက်လုံးရဲ့ထောက်ခံမဲကြောင့်ဖွဲ့ထိုင်းပါတီက တဲ့60အရွယ်အင်ချမ်မေးလုပ်ငန်းရှင်ကြီးစီရတာတာဗီဆင်ဟာထိုင်းနိုင်ငံရဲ့အယောက်30မျိုးဝင်းကြီးချုပ်ဖြစ်လာခဲ့ပါတယ်။ဖွေထိုင်းပါတီဟာရွေးကောက်ပွဲမှာမဲများဆုံးရရှိခဲ့တဲ့ Move Forward ပါတီနဲ့လမ်းခွဲပြီးနောက်စစ်တပ်ရင်ပါတီရင်းနဲ့ပူးပေါင်းခဲ့တဲ့အတွက်ထိုင်းလူတော်နှစ်ရက်လုံးရဲ့ထောက်ခံမဲရရှိပြီးဝင်းကြီးချုပ်ဖြစ်လာခဲ့တာပါ။ဒါကြောင့်ထိုင်းဝင်းကြီးချုပ်တဲ့အပြောင်းအလဲဟာမြမအရေးအပေါ်ဘလို့တက်ရောက်မှုတွေရှိလာနိုင်လဲ။ ဆက်ကောင်စီနဲ့အတိုက်အခံတွေပေါသတို့ရဲ့ဆက်ဆံရေးအပါအဝင်ပြစ်လာနိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးနိုင်ငံရေးလှည်လာတုံးတက်သူတူဖြစ်တဲ့ ISB မြန်မာရဲ့ပြင်ပဆက်သွယ်ရေးဒါရိုက်တာဦးအောင်သူညင်းကိုအောင်မျိုးမြတ်ကဆက်သွယ်မိ мян ထားပါရစေ။အရင်ဆုံးဝန်ကြီးချုပ်အသေအဖြစ်ဖွတ်ချိုင်းပါတီကစည်တာတာဗီဆင်ရွေးချယ်ခံခဲ့ရတဲ့အခြေအနေဟာမြန်မာနိုင်ငံအတွက်ဘယ်လိုသက်ရောက်မှုတွေရှိလာနိုင်မလဲခင်ဗျာ။ဟုတ်ကဲ့ ไทยมาတော့အခုအစိုးရအဖြစ်ဖြစ်သွားပြီဗောနော်အဲ့တော့အစိုးရအဖြစ်ကတကယ်ပြောရင်တော့အဖြစ်မဟုတ်ဘူးဗျအဟောင်းပဲအရင်အစိုးရအဟောင်းကလူကြီးရယ်အခုဖွင့်ထိုင်းပါတီရယ်ပေါင်းလိုက်သလိုဖြစ်သွားတာဗောအဲ့ဒီနေတန်းมาတော့အဓိကကသူတို့ကစီးပွားရေးဖွံ့ဖြိုးတိုးတက်မှုကိစ္စပဲအဓိကပြောတာရဲ့ဒီဖွင့်ထိုင်းပါတီရာဗောနော်အဲ့တော့အစိုးရအသစ်တစ်ခုလုံးနေเนี่ยသူရဲ့စီးပွားရေး policy တွေဘယ်လိုလာမယ်ဘယ်လိုလုပ်မယ်ဗောအဲ့ဒါတွေကတော့ကျွန်တော်တို့မစီစဉ်ဘူး ရလကွာကြတော့အစိုးရအဟောင်းကလူတွေများတဲ့ခါကျတော့ဒီလုံးလျုံရေး policy တို့တချို့နေစားရေးရာကိစ္စတွေလည်းဖိတ်ပြောင်းလဲမဲ့တော့မထင်ဘူးပေါ့နော်မြန်မာနိုင်ငံရဲ့အခြေအနေအကြောင်းထိုင်းမှာအများစုရောက်ရှိနေတဲ့မြန်မာတွေကထိုင်းမှာနေခွင့်ရဖို့အထောက်ထားကတ်တွေလောက်ရမှာတင်းကျပ်မှုတွေများစွာကြုံတွေ့နေရပါတယ်အခုအစိုးရသစ်လက်ထက်မှာရောဖြေရှင်းမှုတွေရှိလာမယ်လို့ထင်ပါသလားခင်ဗျာဒီဒီဖွေးဆိုင်ပါတီကရွေးကောက်ဖွယ်လုပ်တော့ငါတို့ ကတိကဝတ်တစ်ခုရှိတာပေါ့နော်အဲ့ဒါကတော့ထိုင်းလုပ်သားတွေရဲ့ကျွန်တော်တို့အနှိတ်ဆုံးလုခလစာကို600ဖြစ်စေရမယ်ပေါ့ကျွန်တော်တို့၁0 2 0 2 0မှာကျော်အဲ့တော့အဲ့လိုမျိုးတွေကတိတွေရှိပါတယ်အဲ့တော့တစ်ခုရှိတာကအလုပ်သမားတွေကိုဒီလိုရကတိုးအောင်လုပ်ပေးရဆိုလို့ရှိရင်ထိုင်းလုပ်သားကြီးပဲမဟုတ်ဘူးပေါ့နော်ကျွန်တော်တို့ရွှေပြောင်းလုပ်သားတွေအတွက်လည်းဟိုဘာကောင်လဲတနွေငေတသိန်းပါအကျိုးခံစားရဖို့ရှိနိုင်မှာ ခွေးခြိုင်ပါတီဥဆောင်တဲ့ညွန်ပေါင်းအစိုးရဖွဲ့ဟာမြန်မာနိုင်ငံပေါ်မှာဘလို့သဘောထားတွေရှိလာနိုင်တယ်လေဒီဘက်မှာတုံတက်ပေးပါဦးအရင်တော့ကဒီအများစုအနိုင်ရတဲ့ပါတီ Move Forward Party တော့သူတို့ကဥဆောင်ပြီးအစိုးရဖွဲ့နိုင်ရင်တော့တမျိုးဖြစ်မှာပေါ့နော်ကျွန်တော်ကတော့ကျွန်တော်တို့ဖွဲ့ခြိုင်ဥဆောင်လေဥဆောင်ပြီးတော့စက်တဲ့ပါတီမဟာမိတ်ဖြစ်သွားတဲ့ဖြစ်သွားတဲ့အခါကျတော့သူတို့ရဲ့မူဝါဒတွေကဘလို့လာမလဲဆိုတာတော့တိကျပြောလို့မရသေးဘူးဒါပေမဲ့ဒီကပြောနေတာတော့စိုးဝေးပဲ ပေါ် Ú တိမယ်ဆိုရဲဟာမျိုးပြောလို့ရတာပေါ့เนาะ။အท้ายမှာမြန်မာနိုင်ငံကနေနိုင်ငံရေးရခုံလုံသူအရေးအတွက်တဲ့အများစွာရှိနေပါရဲ့ဗျ။အท้ายရက်အခုဝင်ကြည့်စွအပြောင်းလဲကအဲ့ဒီအင်အားစုတွေအပေါ်မှာဘယ်လိုတက်ရောက်မှုတွေရှိလာနိုင်ပါသလဲ။အဲ့တော့ဒီအစိုးရအဟောင်းရဲ့သဘောပြောရင်တော့တို့ရကစစ်အစိုးရနဲ့ပြည်လဲတယ်လीเนาะ။စစ်စိုးရနဲ့တို့အသွားပြန်ပြေးယူတွေရှိတယ်နောက်တစ်ခါကျွန်တော်တို့ track 1.5 core วอไอ้ลุง SUV မျိုးတွေလည်းရှိပါတယ်ရှိတော့အခုလက်ရှိအစိုးရပြည်ရဲ့နိုင်ငံခြားရေးမှုဟာဗာညာတော့ကျွန်တော်တို့ feature မသိနိုင်သေးဘူးပြောရခက်တယ်အဲဒါပေမဲ့ပြောလို့ရနိုင်တာတော့ဒီအများဆုံးလုပ်နိုင်တာပေါ့เนาะအဲ့တော့နေဆက်မှာအခုဒုက္ခဆဲစခန်းတွေကိုလူຊစ်ဝင်ဝင်မပေးဘူးကြောင့်ဒါမျိုးတွေကိုဖြည့်လျှော့တာမျိုးလုပ်နိုင်တယ်ဒါမှမဟုတ်ဝင်တဲ့ထပ်ပြီးတော့ เลวไปเจนน่ะ solution แล้วตะชู่ลูกดิโดกขะเนี่ยสะคําเพิ่มไปได้မျိုးฤทธิ์ขึ้นไหนน่ะบ่พี่พี่รอตัตติยานักงานโกถั่วควบกาละตะคู่จาท้ายมาสองซ้ายนี่จาเนี่ยญมาร์ดิอัตตั่วก็บาฤทูจาลาหน่ายบาตะเลยครับเนี่ยจนตินาတော့ท้ายอชูยะตะคู่เนี่ยတော့မတ်တ်ဆိုင်อ่ะ हूं คิดน่ะเนาะโหบักกะလက်ခံมั้ยนักงานนี้เป็ดแล้วหลูเลยแล้วแต่กระตือยซ้อแม้ลาแม้คยี้ซี้เปลี่ยนเลยฉี่ช้าผู้ซี้ญาမျိုးฤยาฉี่ได้ขาจาတော့ท้ายตะคู่แล้วတော့ไม่รู้บ่ ตัวอกุเชิงที่ส่วนและท้ายมาติชุดุขคติเลยส่วนชินเรารู้เราก็จะနေบาบิดุขสักครั้งนี้มาส่องได้อ่ะดิไอ้นี่เนี่ยซ่าတော့ဟိုမပြောတော့မြန်လာမလားဟိုမမြန်မနဲ့ဒီ टाइम เนี่ยဆက်ဖြစ်မလားဒါတော့ကျွန်တော်စิขาမပြောနိုင်ဘောเนาะအသစ်တက်လာမဲ့ทိုင်းซูยလက်ထက်มาท้ายมาရှိနေတယ်မြမရွှေပြောင်းလှုပ်သားတွေအတွက်กองโจซู้ပြည့်ဘာတွေရှိလာနိုင်ပါတယ်လေခะညင်บุรีပြောရင်တော့ท้ายနိုင်ငံကသူရဲ့ติชุอุบัติတွေไล่หน่าပါတယ် ကျွတ်တီးံပြောမယ်ဆိုလို့ရှင်ကျွန်တော်တို့ထိုင်းကဟိုကလေးသူငယ်ခွင့်ရေးစာရုပ်လက်မှတ်ထိုးလိုက်တယ်အဲ့ဒီအတွက်ကြောင့်ဒီရွှေပြောင်းအလိုသမားကလေးတွေကိုလည်းတို့ကကြောင်းတက်ခွင့်ပေးတယ်လို့၀ါတို့ဒါဒီရှိလာတာပေါ့နော်ကြော်အဲ့လိုသဘောပါပဲတကယ်မို့ဒီဘက်မှာတို့ရဲ့အနှိမ့်ဆုံးလောက်ခလစာလေးညှင့်မယ်နောက်တော့အလိုသမားတွေကိုပိုကြည့်မယ်ဆိုလို့ရှင်တော့ဒီရွှေပြောင်းအလိုသမားတွေကတချို့အจุကြည့်စူးခံစားရမှာပါ ဟုတ်ကဲ့ပါနောက်ဆုံးနေနဲ့ထိုင်းဝင်ကြီးချုပ်အပြောင်းလဲပေါ့။ဘာများဖြည့်စွက်ပြောချာလိုတာရှိမလဲခင်ဗျာ။အခုအခုချိန်တော့ကျွန်တော်ထင်တယ်သူတို့အစိုးရရဲ့မူဝါဒအပြင်ညာတာတွေပါလေလောက်တဲ့ကြီးတော့ဟိုကျွန်တော်တို့စောင့်နေနေထင်တယ်။အဲ့လိုပါမဟုတ်ဘဲနဲ့တော့ကျွန်တော်တို့မှန်းဆပြီးတော့ပြောမယ်ဆိုရင်တော့ခက်တာပေါ့နော်။အခုလောလောဆယ်တော့လည်းဒီမားဘီကိုဘယ်လိုဆက်ရောက်မလဲမသိတော့ဘူးပြောဖို့ခက်ပါတယ်ခင်ဗျာ။ နိုင်ငံတကာသတင်းနှစ်ကိုဆက်လက်တင်ဆက်ပေးပါမယ်။ရုရှားနိုင်ငံတွင်ယူကရိန်းရဲ့တိုက်ခိုက်မှုတွေကိုမထောက်ခံဘူးလို့အမေရိကန်ကပြောကြားလိုက်ပါတယ်။ဒီသတင်းပြေဆงကိုတော့အသစ်ကတင်ဆက်ပေးထားပါရဲ့ရှင်။ မော်စကိုကိုတိုက်ခိုက်ဖို့ဂျိုးစားနေတဲ့ယူကရိန်းရဲ့မောင်းသူမဲ့လေယာဉ်တွေကိုရုရှားကပိတ်ချခဲ့တယ်လို့ရုရှားအာဏာပိုင်းကပြောဆိုခဲ့ပြီးတဲ့နောက်အမေရိကန်ကရုရှားနိုင်ငံအတွင်တိုက်ခိုက်မှုတွေကိုမထောက်ခံဘူးလို့အဂိုလာ၂၃ရက်နေ့ရဲ့သတင်းမှာပြောကြားခဲ့ပါ ware ရုရှားနိုင်ငံအတွင်တားရောက်တိုက်ခိုက်မှုတွေကိုတုံ့အားပေးတာဒါမှမဟုတ်ထောက်ခံတာမျိုးလည်းမလုပ်ဘူးလို့အမေရိကန်နိုင်ငံဂျာယိထဏာပြောရေးဆိုခွင့်ရှိသူကပြောကြားခဲ့တာပါ bigre hne favorite la ga reseting ke de russia tuchaw mu ne patat bi mimi ko ko khu kan ka gwe bo song pyet che ka do ukraine paw mu di ni bi russia ga sit pwe ko a che myi so tan nai de lo le the twen pyo so ke ba le kremlin ma mel a so ban ga maung du me le ye na si phes si khan ya pi de naw pai russia nigan twen pyin chan de drone tak kai mu ri to la ke da ba ma ja thin bi la ri twen russia nigan myu do ko drone ne tak kai mu ri pu mya la ke da le phit par de ရုရှားကျူးကျော်မှုကိုခုခံတိုက်ခိုက်ဖို့ယူကရိန်းကိုလက်နက်နဲ့တခြားစစ်လက်နက်ပစ္စည်းကြိယာအညောက်များဖန်ပိုးပေးနေတဲ့အမေရိကန်ကတော့ရုရှားနိုင်ငံအတွင်တိုက်ခိုက်မှုတွေကိုမထောက်ခံကြောင်းဒါဇာတ်မျက်ပြောဆိုထားခဲ့ပါတယ်။မော်စကိုကိုတိုက်ခိုက်ဖို့ကြိုးစားခဲ့တဲ့ဒရုန်းသုံးစင်းကိုပိတ်ချခဲ့တယ်လို့ရုရှားကာဂိုယီဝန်ကြီးဌာနကဩဂုတ်လ23ရက်နေ့ရဲ့ဆော် website မှာပြောကြားခဲ့ပါတယ်။ပုံတခုနဲ့အစောပိုင်းကမော်စကိုမြို့လေရှိဆောက်လက်ဆဆောက်အောင်တို့ကဒရုန်းတစ်စင်းကဝင်တိုက်မိခဲ့ကြောင်းမော်စကိုမြို့တော်စာဂျီဆိုဗီယန်နင်ကသူ့ရဲ့ Telegram မှာတစ်စင်းကြေညာခဲ့ပါတယ်။ မော်စကိုလေစေတီဟာဒီဖြည့်ရက်ကြောင်လေချောင်းခီးစင်ရက်ဆိုင်ခဲကြောင်ရုရှားသတင်းအေဂျင်စီ TASS ကဖော်ပြခဲ့ပါတယ်ယူကရိန်းမောင်းသူမဲ့လေယာဉ်လေလွှားမှုတွေကြောင်မကြတဲ့မီဒီယာပိုင်းအထွေးရုရှားနိုင်ငံမျိုးတော်တော်ရှိအဓိကလေစေတီထွက်ခွာခြင်းနဲ့ဆိုက်ရောက်ကင်တန်းမှုတွေကိုလည်းဖိတ်ထားခဲ့တာဖြစ်ပါတယ် မော်စကိုရဲ့နေပြည်တော်ယူကရိန်းဒရုန်းစင်ကိုလည်းပစ်ချနိုင်ခဲ့ပြီးယူကရိန်းနယ်စပ်ရှိ BRIEM ဒေတာမှာလည်းနောက်ထပ်မောက်တူမဲလေယာဉ်ဒရုန်းစင်ကိုပစ်ချနိုင်ခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကအောက်ကလန၁၂ရက်နေ့မှာပြောကြားခဲ့ပါတယ်။ရုရှားပိုင်နေကိုတိုက်ခိုက်မှုတွေပသက်ပြီးယူကရိန်းကအမျက်ချမပေးတော့လဲမီလာဆော်ပိုင်းကခရိမ်လင်နံတော်အပေါ်ဒရုန်းစင်ဖျက်ဆီးခံရပြီးကတည်းကအခုလိုဆင့်င့်မှုတွေအရှိန်မြင့်လာခဲ့တာလည်းဖြစ်ပါတယ်။တိုက်ခိုက်မှုတွေကြောင့်လေကြောင်းခီးစဉ်တွေကိုခေတ္တပြတ်တောက်ခဲ့ပြီးအဆောက်အဦတွေကိုအသေးစားတိုက်ခိုက်မှုတာဖြစ်ခဲ့ပါတယ်။ အウザတဲ့အနေနဲ့ကတော့လီဗာပူးကွင်းလေလူအဲလ်စတာရဲ့အနီကတ်ပြဒဏ်ကို FA ပဲဖြတ်တဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်။ဘုံမောင်တင်တဲ့ကစားရေးတဲ့ပွဲစဉ်မှာလီဗာပူးကွင်းလေလူအဲလ်စတာဒါရိုက်အနီကတ်ပြခံရတဲ့ပြဒဏ်ကိုပယ်ဖြတ်ပေးလိုက်တယ်လို့အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ကထုတ်ပြန်ပါมาတယ် လီဗာပူးကွင်းလေလူအလစ်စတာဟာဘုန်းမောက်ကွင်းလေလူရိုင်ယန်ခရစ်စတီကိုကျန်းန်းကစာဖြတ်ထုတ်ခဲ့လေဆိုတဲ့ဆစ်ဆွဲချက်နဲ့ပွဲချိန်58မိနစ်မှာကွင်းလေတိုင်းသောမတ်စ်ကဒိုင်ရိုက်အင်ဒီကတ်နဲ့ထုတ်ပယ်လိုက်တာပါအဲ့ဒီပြစ်ဒဏ်အတွက်လီဗာပူးအသင်းရဲ့အယူခံပေါ့အင်္ဂလန်ဘောလုံးအဖွဲ့ချုပ် एफए ကပြန်လေဆစ်စတာရီလှုပ်ဆောင်ပြီးတဲ့နောက်၃ဘဲပဲပြစ်ဒဏ်ကိုပယ်ဖျက်ပစ်လိုက်တာပဲဖြစ်ပါလိမ့် ပြတံပဲဖြတ်ခံရရတဲ့အတွက်လီဗာပူးကွင်းလေလူအဲลิစတာဟာနျူကာဆယ်အက်စတန်ဗီလာနဲ့ဝူဖ်အသင်းတို့နဲ့ပွဲစဉ်တွေမှာပြန်လည်ရှင်တန်းကွင်းရရှိသွားတာပဲဖြစ်ပါလိမ့်မယ်။လီဗာပူးအသင်းဟာအဲ့ဒီပွဲစဉ်မှာကွင်းလေလူအဲลิစတာထုတ်ပယ်ခံခဲ့ရပေမဲ့ပွဲပြီးမှာဘောင်းမောက်အသင်းကို၃-၃ရလတ်နဲ့အနိုင်ယူနိုင်ခဲ့ပါလိမ့်မယ်။နီးပြရဂင်ကလပ်ရဲ့လီဗာပူးအသင်းကတော့ပရီးမီးယားလိပွ न न ဲစဉ်၂ပွဲအပြီးမှာ၃ပွဲနိုင်၃ပွဲသရေရမှတ်လေးမှတ်နဲ့အဆင့်၅နေရာမှာရပ်တည်နေပါလိမ့်မယ်။ Talentine ရဲ့နောက်ဆုံးရသတင်းတွေနဲ့သူအားကစားသတင်းတွေနဲ့နိုင်ငံတွေကသတင်းတွေကိုအားဆင်ခဲ့ကြရတာပါရေဒီယို Talentine ရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တင်လားနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှာနာတော့တာစတင်နိုင်ပါတယ် Talentine ရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့ Talentine website စာမျက်နှာနဲ့ Talentine application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ် ဗီဒီယိုသရုပ်ဆောင်ရဲ့သရုပ်ဆောင်မှုကိုနားတော်တာဆင်းခဲ့ကြတဲ့ပရိတ်သတ်အလုံးကိုဂျေစုတင်ပါတယ်ရှင်